ဟိုသူနဲ့ဆိုရင်လည်းဗမာဟိုတငယ်ချင်းလည်းဟုတ်တယ်ညီမလေးဆိုလည်းဟုတ်တယ်မိသားစုဆိုလည်းဟုတ်တယ်တော့ကြောင့်ဟိုတော်တော်တန်ပြည့်တနာမျိုးလည်းဖြစ်လိမရှိဘူးဗျဖြစ်လိမရှိဘူးဆိုတော့ဟိုတူတူသွားတူတူလာတူတူစားအဲ့လိုမျိုးပေါ့ဟိုထမင်းလေးဟင်းလေးချက်ပြီးလာပို့သွားပါပေါ့ဆိုတော့အဲ့ဒါလေးကတော့အရင်ကြည်နူးဖို့ကောင်းပါရဲ့ဆိုတော့ဒါဟိုသူမလုံးနိုင်တဲ့ဟာကိုသူရအောင်စ조사ပြီးတော့သူချက်ပြီးတော့ဟိုလာပို့ရတော့ပေါ့နော်ဒါကျွန်တော်တို့ဆိုပြီးတော့အာတကယ်အဲ့ဒါကြီးကတော့ကျွန်တော်တို့အမှတ်တရဖြစ်ပါတယ်ဟုတ်ကလစ်ကင်းနေကြတော့အရင်ကြီးနေရလဲဟိုခင်နေပြီသားပေါ့နော်ဆိုတော့ဒီနေ့သူ့ရဲ့ဒီ brand လေးဖြစ်တဲ့ဝန်တာနုဆိုတဲ့ brand လေးကဒီနေ့ launch လုပ်တယ်အဲ့အတွက်လဲကျွန်တော်အရန်ကုန်ယူပါတယ်ဘာလို့လဲဆိုတော့ကျွန်တော်နိုင်ငံမှာအရန်ကိုတိုးတက်တဲ့ဟိုအချိန်ပေါ့နော်အချိန်မှာမှဒီလို designer တွေဖြစ်လာတယ်ပေါ့နော် designer တွေကျွန်တော်ဟိုပေါ်ပေါက်လာတဲ့အတွက်အရန်ကိုမှဟိုကုန်ယူမိပါတယ်ဟုတ်ကျွန်တော်အရင်နဲ့တူနဲ့ချုပ်နေကြဆိုတော့လေဟိုဝတ်စုံတွေအကုန်လုံးကိုကျွန်တော်အရန်ကြိုက်တယ်ကျွန်တော်ရဲ့ဟိုနောက်ပိုင်းပွဲတက်တာတွေအကုန်လုံးကိုလည်းဟိုကလစ်ကီပဲချုပ်တာဆိုတော့လေဟာတူနဲ့ကတော့လုံးဝအဆင်ပြေတယ်အခုလည်းဒါသူချုပ်ပေးတာဒီတိုက်ပုံလေးပေါ့နော်ဆိုတော့အရန်မိုက်ပါတယ်ဟုတ်အော်ကျွန်တော်ကြိုက်တယ်ကျွန်တော်တိုက်ပုံဝေ့ရတာကြိုက်တယ်ကြိုက်တဲ့ခါကျတော့ဟောဒါဒီလိုမျိုးဆိုရင်တော့ပို့ပြီးတော့အခုဒီလိုပုံစံတွေနဲ့ကျွန်တော်ပို့ကြိုက်တာပေါ့ဟုတ်ဟုတ်ခံစားချက်ကတော့ဟိုအဓိကတော့သူနဲ့ကတော့ဒါနောက်ပိုင်းအခုတူတူပွဲတက်ဖြစ်တာပါနော်ပွဲတက်ဖြစ်တော့လဲဟိုခံစားချက်ကပျော်ပျော်ပါတယ်ဟုတ်အင်ပေါ်ဟုတ်ပျော်ပါတယ်ဆိုတော့ဒီဗမာဝတ်စုံတူတူဝတ်ပြီးတော့လဲကျွန်တော်တို့ကျမဟိုကြောင်ညာလေးလည်းအများကြီးရိုက်ခဲ့ရပါတော့ဆိုတော့အဲ့ဟာလေးဆိုရင်လဲဟိုနှစ်ယောက်ကမြန်မာဝတ်စုံဝင်ရင်လဲဟိုပြိတက်လေးတွေလည်းသဘောကျတဲ့အတွက်ကြောင့်လည်းဟိုအတိုင်းမတူဝမ်းတာပါဗျာဟုတ်ကျွန်တော်မျက်စီထဲမှာဘာဝဝလာနေဆိုတော့ဘာနဲ့ပဲဖြစ်ဖြစ်ဟိုလာနေတဲ့အတွက်ကြောင့်ဟိုဘယ်လိုပြောရမလဲဘယ်ဟာနဲ့ကြိုက်တယ်လို့တော့မပြောတတ်ဘူးဖြစ်ဟုတ်ဒါကတော့ကျွန်တော် officially ကျွန်တော်ပြောပြထား4နှစ်ပြည့်တော့မှာပေါ့နော်ဟုတ်ကဲ့ဗျာဟုတ်ကြာခဲ့ပြီသူဆိုတော့ဘာမှမဖြစ်ခင်ကလေးရပါဟုတ်ဟုတ်အဓိကကျွန်တော်တို့ကဟိုဘယ်လိုပြောမလဲဟို ACC နေကျင်နေပေါ့နော်နေကျင်တဲ့အတွက်ကြောင့်လဲဟိုသူနဲ့ဆိုရင်လည်းဘာမှဟိုတငယ်ချင်းလည်းဟုတ်တယ်ညီမလေးဆိုလည်းဟုတ်တယ်မိသားစုဆိုလည်းဟုတ်တယ်အတွက်ကြောင့်ဟိုတော်တော်တန်ပြည့်တနာမျိုးလည်းဖြစ်လိမရှိဘူးဗျဖြစ်လိမရှိဘူးဆိုတော့ဟိုတူတူသွားတူတူလာတူတူစားအဲ့လိုမျိုးပေါ့အဲ့တော့ပြည့်တနာလည်းမရှိသလိုအခုဒီ၄နှစ်တာကာလမှာလည်းတူတူဟိုညှိယူရတဲ့ဟာမျိုးလည်းတိတ်မရှိတဲ့အတွက်ကြောင့်ဟိုအရန်အဆင်ပြေပါတယ်ဟုတ်တူရာမဟုတ်မတူဘဲနဲ့ဟိုတူလာကြရပါတော့เนาะအရင်ကတော့မတူဒါပေမဲ့အခုဆိုတူလာကြပြီတူလာကြရခါကျတော့ပို့ပြီးတော့ညှိစရာမလိုတော့ဘူးပေါ့ဟုတ်ဟုတ်အဲလိုက်ကြိုက်လာပေါ့အဲ့လိုမျိုးလေးပါကျွန်တော်ကြိုက်ပို့လိုက်ရအများမဲ့တယ်ဒါပေမဲ့ကျွန်တော်လည်းနောက်ပိုင်းအဲ့လိုသူကြိုက်တာလေးကြိုက်လာပါတယ်အကြိုက်ဆုံးဖြစ်မဲ့အရာကတော့ဟိုခီးသွားတာတို့ပါအဲ့လိုတူတူအဲ့ဒါဖြစ်မဲ့တင်တယ်ဟုတ်အော်စပူတင်းရတော့ဟိုးရင်ထဲကလုတ်ခဲ့ပေးတာပေါ့နော်ဆိုတော့သူပြိုင်မဲပြိုင်တာတို့သူဒီလုတ်တာတို့အကောလုံးကကိုပဲဟိုအများကြီးလုတ်ပေးခဲ့ရဆိုတော့လေဟိုနောက်ပိုင်းလည်းဒီလိုပါပဲညှိယူပြီးတော့သူလုတ်ကိုလုတ်မခွဲပဲနဲ့ပေါ့နော်အဲ့လိုနှစ်ယောက်အလုတ်လို့သဘောထားပြီးတော့ဟိုတူတူလုတ်သွားဖို့ရှိပါတယ်ဟုတ်အရေးပါပါပေါ့နော်ကျွန်တော်ဒီလုတ်တာပို့ဆိုးရဲအဲ့ကြောင့်ဟိုသူလည်းဒီလုတ်တဲ့အတွက်ကြောင့်ဟိုကျွန်တော်တို့ကဟိုထွေထူးထူးညှိယူကြလည်းမလိုတော့ဘူးပေါ့နော်ဒါပေမဲ့အားလည်းမူရှိရတဲ့ကြောင့်လေကျွန်တော်တို့ဒီလောက်အခြေအနေထိဟိုရောက်လာလို့လည်းမြင်ပါတယ်ဟုတ်ကျွန်တော်တိုင်းနဲ့တက်တာအရင်ရိုးရယ်ပေါ့နော်ရိုးရယ်ပြီးတော့သူများကအဲ့လိုမနာလို့စိတ်အဲ့လိုမျိုးမရှိဘူးဟိုသူဟာသူလှုပ်တယ်သူများဥမာသူများဘာဝက်လဲဘာဖြစ်နေအဲ့လိုမျိုးတိတ်စိတ်မဝင်စားအောင်ကျွန်တော်အဲ့ဒါလေးကိုဟိုကြိုက်တယ်ဟုတ်ဟိုတော်တော်များများတော့ဟိုချစ်ကြပါတယ်အာချစ်ကြတဲ့အတွက်လည်းဟိုကျွန်တော်ဒီနေ့ညနေကျေးဇူးတင်ပါတယ်တယောက်ချင်းစီကိုဟိုကျွန်တော်တို့ဘာလို့လို့အလိုဟိုချစ်နေရတဲ့အတွက်လည်းတကယ်ကိုကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ဟိုနေ့ကတော့ဒီကကျွန်တော်ချစ်တင်ပါပေါ့နော်သူဟိုထမင်းလေးဟင်းလေးချက်ပြီးလာပို့သွားပါပေါ့ဆိုတော့အဲ့ဒါလေးကတော့အရန်ကြည်နူးဖို့ကောင်းပါတယ်ဆိုတော့ဒါဟိုသူမလုံးနိုင်တဲ့ဟာကိုသူရအောင်စ조사ပြီးတော့သူချက်ပြီးတော့ဟိုလာပို့ရတော့ပေါ့နော်ဒါကျွန်တော်တို့ဆိုပြီးတော့တကယ်အဲ့ဒါကြီးကတော့ကျွန်တော်တို့အမှတ်တရဖြစ်ပါတယ်ဟုတ်အဲ့မဲ့ကျွန်တော်အဲ့အင်တာဗျူးမှာကျွန်တော်မဟုတ်အဲ့ vlog ကြီးတဲ့မှာကျွန်တော်ကဘလို့ခံစားရလဲကျွန်တော်ပြောလိုက်တာဗိုက်တင်းသွားရပါညာအဲ့ဒါလေးအမှတ်တရပါဘောနော်
မနသူမေးတဲ့ဟာကိုကျွန်တော်နားမလည်လိုက်ပဲနဲ့ဖြေလိုက်တာအဲ့မှာပြိတ္တတွေကနည်းနည်းလေးအောက်မှာဘယ်လိုပြောရမလဲခံစားချက်မေးတာပေါ့နော်ဘာလို့မေးခွန်းနဲ့အဖြေနဲ့လွဲနေလဲဆိုပြီးတော့နည်းနည်းလေးအောက်မှာပြောတာလေးတွေ့ရပါတယ်ဒါဆိုတော့ကျွန်တော်ကမေးခွန်းကိုတိတ်နားမလည်လိုက်တာပဲပါတယ်ပြီးတော့ခုနပြောဆို तू ကဘယ်လိုခံစားရလဲဖြတ်ပြီးမေးလိုက်တာပေါ့နော်အမှန်တော့ဥပမာပြောအာဒီလိုမျိုးချက်လာတဲ့အတွက်ကြောင့်ဘယ်လိုခံစားရလဲဗာလဲညာလဲအဲ့လိုမျိုးကတိတ်တိတ်ချာမေးရဆိုရင်ကျွန်တော်ကဟိုကျွန်တော်ဖြေရခါလဲတိတ်တိတ်ချာဖြေမှာပေါ့နော် तू ကဘယ်လိုခံစားရလဲဆိုတော့ဘိုက်တီတင်းသွားတယ်အရန်စားကောင်းတယ်ဆိုအမှန်တော့တည်မလားဟောအရန်ကျေးဇူးတင်တယ်စိတ်ထဲမှာပျော်တယ်အဲ့လိုဖြေရမယ်ဆိုအဲ့လိုလေးဖြေလိုက်မိရတဲ့အတွက်ကြောင့်အာနည်းနည်းလေးတော့ပြိတ္တတွေကစိတ်ခူပါတယ်နည်းဆိုတော့ဒါလေးကဟိုကျွန်တော်မချစ်တာမဟုတ်ဘူးဗောနော်အဲ့ဒါလေးပြောချင်ပါတယ်တူလားချက်ကျွေးဦးဒါအဲ့နေ့မှကျွန်တော်ပထမဆုံး surprise ဖြစ်သွားဟုတ်ဟုတ်ကောင်းတယ်မဆိုးအာချက်ခိုင်းတာရမယ်ဟိုအရင်အားသလိုချက်ကျွေးမယ်လို့ပြောပါတယ်ဟုတ်ကျေးဇူးတင်ပါတယ်လို့ကျွန်တော်တို့ဟိုနေ့အောင်အားပေးရအတွက်ဗောနော်ဟိုချက်ပေးရအတွက်လည်းကျေးဇူးများတင်ပါတယ်လို့ပြောချင်ပါတယ်